စကူအင်အားလွတ်ဖို့မရှိတော့ဘူးမင်းတို့ဟာတတ်ထိန်ထားဆိုတဲ့ပုံစံမျိုးဖြစ်နေတယ်။ဟုတ်စကူလက်နက်ခဲယံအပြည့်စုံနဲ့စကူအင်အားအပြည့်နဲ့လာတဲ့စစ်ရင်တန်းကြီးကိုဖျက်တိုက်ဖို့ဆိုတာဖြစ်ပါမလား။ဟုတ်တယ်မင်္ဂလာပါဘော်ကြီးမင်္ဂလာပါဆိုင်စစ်ကောင်စီကတော့ဖာပုံပြူဟာမကြဘူးပေါ့နော်ဆက်ပြီးတော့ထိမ့်သိမ့်နိုင်မယ်ဆိုရင်ထိုက်တန်တဲ့ဂုံပြူစုတွေပါပဲပေးမယ်လို့ပြောတယ်ပေါ့အဲဒီမှာမှခုနကလိုစစ်တီအင်းဟိုစစ်တီနဲ့မိသားစုဝင်အင်းအား900လောက်ရှိရလို့လည်းသိရတယ်ဖာပုံပြူအောင်ပါပေါ့နော်ဟုတ်ဟုတ်နောက်တစ်ခုကဟိုရိတ်ခါပေါ့ရိတ်ခါလည်းနှစ်နှစ်စာရှိတယ်လို့သိရတာပေါ့ဟုတ်ဆက်သွယ်ရေးစနစ်တွေကောင်းနေသေးတယ်ပေါ့လေအပြီးရောစေကူတာမှုစနစ်တွေကောင်းနေသေးတယ်ဆိုပြီးတော့တဲ့တရင်ကြားသိရတာပေါ့အဲ့တော့ဆရာကြီးอ่ะဒါကိုကြည့်လိုက်ရင်ဒီလိုမျိုးအတန်ထွက်လာတယ်ဆိုရင်အဒီဥစ္စာကသူကဘယ်ကနေသိရလဲဆိုတော့ဒါအိုက်ကနေပြီးတော့ဒါလက်နှချလာတဲ့ဒီအရာရှိတယောက်ဆရာနေပြီးတော့သိရဟုတ်တယ်ဟုတ်တယ်ဆရာသူကသူတို့စီကိုဘလို့ညွန်ကြားထားတယ်ပေါ့နော်ဒီ viewer မကြဖို့ရေးကိုသူကအဲ့လိုမျိုးမြှုပ်ဆွဲနေတာတွေပေါ့နော်မင်းတို့အဲ့ရကြလို့မရဘူးမြှုပ်ဆွဲနေမြှုပ်ဆွဲနေတာညောင်ကြသွားရင်ဘာဖြစ်မလဲအေးမကြဘူးဆိုရင်မင်းတို့ဘလို့စုချင်းမြင်တခါမှကျွန်တော်မကြဘူးဟုတ်တယ်နော်မကြဘူးမရှိဘူးလေစီပေးမယ်စံပေးမယ်ပေါ့ဆရာနောက်လေဟာအခုကဘယ်လိုပြောမလဲဆိုတော့မင်းတို့ငါ့အုပ်အတွက်လုပ်ပေးငါ့အုပ်အတွက်လုပ်ပေးဆိုတော့မင်းတို့ငါတို့ဗာလေးပြန်ပေးမယ်ဟုတ်တယ်အခုကလုပ်ဖြစ်နေတာအဲ့လိုဖြစ်နေအဲမင်းတို့ငါတို့အတွက်အခုအသေးခံမိတိုက်ပေးဟုတ်ဟုတ်ငယ်လို့အိုက်ပြောမကြဘူးဆိုရင်မင်းတို့ဒါချီချူကွန်ပျူတာတွေကောင်းမတန်းဝင်နေပေးမယ်ဟုတ်တယ်အဲ့ဒါဘာသာလို့မရဘူးကျွန်တော်ပြောအဲ့ဒါဘာတွက်မြင်လဲဆိုတော့တို့ကခုနမကြအောင်စက်ထိန်တာပေါ့ငါတို့ကလည်းထပ်ပြီးတော့ဟိုစကူအင်အားလွတ်ဖို့မရှိတော့ဘူးမင်းတို့ကောတတ်ထိန်ထားဆိုတဲ့ပုံစံမျိုးဖြစ်နေမစကူအင်အားရှိတယ်အဲဒါဆိုခုနကဟိုစကန်တိုက်ခံလို့ပြေးလာတဲ့ကောင်တို့ဒီစကန်တိုက်ခံစုပေါင်းစပ်ပေါင်းလေးပေါ့အဲ့ဒါတည်းကသူတို့စီရောရောက်တဲ့ပေါင်းတဲ့ဟာတွေတော့ရှိတာပေါ့လေနော်အဲဘာပဲဖြစ်ဖြစ်ဒီဥစ္စာကဒါစစ်ကောင်စီရဲ့အနေထားပေါ့နော်အာသူတို့ရဲ့စကန်တွေမကြဖို့တောင်မှဘလို့မျိုးပြူဆွဲနေရတယ်ဟုတ်တယ်သူတို့စစ်သားတွေသူတို့အတွက်အသက်ပေးဖို့အတွက်ကိုဘလို့မျိုးတိုက်တွန်းနေရတယ်ဟုတ်တယ်ဘလို့မျိုးမဲဆွဲစီးယုံနေရတယ်ဆိုတဲ့ပုံစံမျိုးတွေမြင်ရအဲ့ဒါကျွန်တော်တို့ဘလို့အခြေအနေကောင်းနေလဲဆိုတာသိတာစီတယ်ပေါ့နော်အဲနောက်တစ်ခုကတော့ဒါအုတ်ချုပ်ထောက်ပံ့ကောင်းနေသေးတယ်ဟုတ်ဟုတ်ကောင်းနေသေးတယ်ဆိုတာသူပြောတယ်နှစ်နှစ်စာရိတ်ခါပုံထားတယ်အဲ့တော့ပွင့်လင်းရာသီတွေကအရင်ကြီးကြီးတယ်ဆိုတာကျွန်တော်ပြောချင်ဟုတ်ဟုတ်အဲ့ပွင့်လင်းရာသီရောက်ပြီဆိုတာကျွန်တော်ကလမ်းထိုးတယ်ဟုတ်တယ်ဒါရိတ်ခါပုံတယ် MRI scan တွေချဲ့တယ်ဒါအဲ့မှာရိတ်ခါပုံတယ်သူကတစ်နှစ်စာပုံတယ်အရင်ကတော့ပုံမှန်ဆိုတစ်နှစ်စာပုံပြီးတော့အဲ့တစ်နှစ်လုံးပုံပြီးသွားရဆိုရင်အဲ့တစ်နှစ်လုံးမှာလှုပ်ရှားမှုမှန်သမျှအဲ့ရိတ်ခါ scan တွေကလည်းသူကထုတ်ယူစားလို့ရဟုတ်ဟုတ်သူ့သူ့ရဲ့အင်အားနဲ့ပေါ့နော်အခုကျသူတို့ကလက်ရှိဒီဒါဒေါ်လာကြီးကာလကြာမြင့်လာတဲ့အပြင်မှာဒေါ်လာကြီးအချိန်ကောင်းလာတော့သူတို့တွေတနစ်နဲ့မရတော့ဘူးမသိကြဘူးလေတနစ်နဲ့နောက်တနစ်လမ်းထိုးနိုင်ချင်မှထိုးနိုင်ပါဘူးအဲကျတော့တနစ်မဟုတ်ရောက်နှစ်နှစ်စာပုံတာအဲအဲ့လိုနှစ်နှစ်စာပုံထားတယ်အပြင်သူပြောတဲ့ထဲမှာအဲဆေးဝါးကုသမှုစနစ်တွေအပြင်ဆက်သွယ်ရေးစနစ်တွေကောင်းနေသေးတယ်ပေါ့နော်အဲ့ဒါတွေကဒါစစ်ပွဲတပွဲမှာဆိုရင်ပြောရမယ်အုတ်ချုပ်ထောက်ပံ့မှုပေါ့နော်အုတ်ချုပ်ထောက်ပံ့မှုကောင်းနေသေးလို့ဒီကောင်းနေတင်းခံနိုင်တာဟုတ်တယ်အုတ်ချုပ်ထောက်ပံ့မှုဖျက်တောက်နိုင်မှုအတွက်ကဘယ်လောက်ရေးကြည့်လဲဆိုတဲ့ဟာပေါ့နော်အဲဒီခါကြီးကြာရင်ကျွန်တော်အဲပွင့်လင်းရသည်တွေမှာကျွန်တော်ပိတ်ဆို့လို့ရတဲ့ဟာမျိုးတွေပေါ့နော်ဖျက်တောက်တိုက်ခိုက်လို့ရတဲ့ဟာမျိုးတွေကဒီကောင်းနေတနစ်စာဟိုတနစ်စာတောက်ခံနိုင်တဲ့အနေထားတနစ်စာလက်နက်ချနိုင်တဲ့အနေထားဖြစ်သွားမှာဟုတ်တယ်အဲ့ဒါမျိုးတွေကျွန်တော်တို့ကလှုပ်စေချင်တာပေါ့နော်လှုပ်စေချင်တာဒါအခုပွင့်လင်းရသည်ရောက်ပြီဆိုတော့ဒီကောင်းနေလုံပါပဲအဲ့လိုမျိုးရိတ်ခါတွေပုံပါပဲစားစရာမှမရှိရင်ဒီကောင်းနေဘာမှဟိုကလုံးလို့မရဘူးဟုတ်တယ်ပြည့်စရာကြည်စံမှမရှိရင်ဘာမှလုံးလို့မရဘူးဟုတ်တယ်ဟာဒီဟာအဲ့တော့အဲ့ပြီးရင်ဒါစေကူတာမှုပေါ့နော်အဲ့ဒါလည်းရေးကြည့်ရလေးဆိုဒီတိုင်းနေတိုင်းသွားပြီးတော့ဘင်းနေတာဗျာကျွန်တော်ပြဘုံဟိုပါပေါ့နော်ဟို drone နဲ့သွားပြီးတော့ကျဲချတာပဲဖြစ်ဖြစ်လက်နက်ကြီးနဲ့သွားထုတာပဲဖြစ်ဖြစ် sniper နဲ့သွားပြစ်တာပဲဖြစ်ဖြစ်ဟုတ်တယ်တို့မှထိခိုက်တံရရတာရှိတယ်ဟုတ်ဒီတိုင်းဂန့်သွားတယ်ဆိုရင်တော့မှအဲ့လောက်တို့ကပြဿနာမရှိဘူးအဲ့ကမြုပ်ပေးလိုက်တယ်အလန်းဟိုပါဖြစ်ပြီးတော့ဒါသူကဟိုကမိတ်ပြန်ပေးလိုက်အချို့ဆိုမိတ်အောင်ပြန်အောင်အဲ့လိုမျိုးထားလိုက်တယ်ဒါပေမဲ့အဲ့လိုမျိုးတံရရရသွားတယ်အနာတရဖြစ်သွားတယ်ဆိုတော့အဲ့ကောင်စေကူတာမှုမရှိဘူးဆိုပြီးပြီအဲ့မှာအဲ့မှာသူစေကူတာမှုမရှိတာရဲ့နောက်ပြီးတော့စေယုံဆောင်တွေပဲရလဲလိုသေးတာဟုတ်တယ်အဲ့မှာဒီတယောက်အတွက်နဲ့နောက်ထပ်2ယောက်3ယောက်လောက်ကြည့်ပေးအောင်ပါဟုတ်တယ်ဟုတ်တယ်ပြီးတော့အဲ့ကောင်ကြီးကိုမြင်နေရသမျှကြံတဲ့ကောင်ကပါစိတ်သက်ပြတ်ဟုတ်တယ်သိရဟုတ်ကောင်ကြီးနေမှာလေးနေမှာလေးအော်ပိုက်တယ်နားလေးငေါ့သာတက်လိုက်ပါတော့ကွာအဲ့လိုဟာမျိုးတွေအတွက်ကိုလှုပ်ပေးခြင်းပဲလှုပ်ပေးလို့မရတဲ့အနေထားဆိုဒီကောင်ကြီးကိုစိတ်သက်ပြတ်ဟုတ်တယ်ဟုတ်ဒီကောင်ကြီးကိုကြည့်ပြီးတော့လေအဲ့ကြောင့်အဲ့လိုပုံစံမျိုးတွေဖြစ်ဖို့အတွက်ကိုကျွန်တော်ကအုတ်ချုပ်ထောက်ပံ့မှုတွေဖျက်တော့တိုက်ခိုက်နိုင်မှုအရေးကြီးတယ်ပေါ့နော်အဲ့ပြီးတော့ကျတော့အဲ့နေရာဆိုရင်ဒါဒေါ်လိုင်းတက်ဖွဲ့တွေကလောကကင်ဟာခက်တဲ့အနေထားရှိတယ်သူကဘာလို့လဲဆိုတော့
အဓိကပြည်သူလူထုပေါ့နော်ဒေသခံပြည်သူတွေကိုအရန်ထောက်ခပေးရတယ်။ဖန်စီစစ်စေးရာမျိုးတွေအပြင်မှာလက်လက်ကြီးနဲ့ပြစ်တာတွေအဲ့လိုမျိုးပုံစံမျိုးတွေပေါ့နော်အဲ့ဟာကြီးအများကြီးလုတ်တယ်ပေါ့နော်ဒီနေရာမမရရန်လုတ်တယ်ပေါ့နော်အဲ့လို့တော့ကြတော့တလိုင်းတက်ဖွဲ့တွေကအချို့ဟာတွေမှာလောက်ကန်ရခတ်တယ်ပေါ့နော်ထိုင်တင်းတင်းလုတ်နေရတယ်ပေါ့နော်လုတ်နေရဘာဖြစ်ကျွန်တော်တို့ဒါစိတ်ရှိရှိနဲ့ဒါကျွန်တော်တို့လုတ်ကြဖို့လိုတယ်အဲတေးကြပါလေအဖွဲ့တွေကလက်ကားမနေပါဘူးဟုတ်တယ်ဒါပြင်းပြီဆိုရင်တော့တေးကြပေါ့ရအောင်ပြင်းကြပါပဲပေါ့နော်ကျွန်တော်ကအချိန်လေးဒါစောင့်ဆိုင်းပြီးတော့တိခံပြီးတော့အောင်ပွဲတွေနားဆွင့်ရုံပါပဲဟုတ်နောက်တစ်ခုကတော့ဒါမင်္ဂလာသတင်းပေါ့မင်္ဂလာသတင်းနေများလားမင်္ဂလာသတင်းနေများလေရှင်းပြီနဲ့တွန်းဆန်မျိုးနေရာနေပြီးတော့ဒါနန်းစီဒီယံရောက်တဲ့ရာပေါ့နော်ဒါပြည်သူဘက်ကိုအလင်းဝင်လာတယ်အဲအဲ့ဒီမှာမှဌာနဆိုင်ရာတွေကခုနလိုဒါဟိုပါပေါ့တွန်းဆန်မျိုးမှာရဲစခန်းရဲနှစ်ယောက်ပါတယ်ပေါ့နော်နောက်ပြီးထွေအုပ်ရှုံးပါတယ်နောက်တစ်ခုကကျွန်တော်တို့ပညာရေးကျန်းမာရေးအဲဒီလိုလူမျိုးတွေစည်ရင်းစစ်ကအစားပါတယ်ပေါ့နော်ရောက်တဲ့ရာဒါပြည်သူဘက်လဲဝင်လာလို့သိထားရတာပေါ့ဟုတ်ဟုတ်အဲ့တော့ဌာနဆိုင်ရာရေဆိုဘယ်ဌာနကြီးကဘလို့ရေးကြည့်ရဆိုင်နေပြောပြလာထွေးအုပ်ဆိုရင်ဒါဘာကြီးကအဓိကတော့ကျွန်တော်တို့ဒီစစ်သားစုဆောင်ရေးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ညွန်ကြားမယ်ဆိုရင်ဒါတိုင်းပေါ့နော်တိုင်းရန်တိုင်းရောကနေမှဒါဟိုဘောခဲအုပ်ချုပ်ရေးယုံခဲရန်ကနေမှခုနကလိုမြို့နယ်အုပ်ချုပ်ရေးမှုပေါ့ဟုတ်တယ်ဒီလိုအစင်းအစင်းညွန်ကြားတာပေါ့မြို့နယ်အုပ်ချုပ်ရေးမှုကနေမှတစ်ဆင့်တစ်ခါရက်ကွက်အုပ်ချုပ်ရေးမှုတွေကိုအစင်းအစင်းအဲဒါတတားပြည်စုဆောင်ဖို့လို့ပါတော့အဲ့ဒီမှာနောက်ဆုံးပတ်စံကောက်တိုင်းဖို့နော်တိုင်းတို့ခရိုင်တို့ကညွန်ကြားတဲ့အဆင့်ပဲရှိတာတကယ်တမ်းအောက်ခြေလိုက်လောက်ရတာမြို့နယ်အုပ်ချုပ်ရေးမှုတို့ရက်ကွက်အုပ်ချုပ်ရေးမှုတို့ကဟုတ်တယ်သူကတော့လိုက်စုဆောင်ပေးတာတကယ်လို့ဒီတော်လိုင်းရေးတပ်ဖွဲ့တွေရဲ့အမုန်းကိုခံရတာလေရက်ကွက်အုပ်ချုပ်ရေးမှုပဲဟုတ်တယ်ဟုတ်တယ်တကယ်ဟိုတော်လိုင်းကြီးတက်ဖွဲ့တွေကရင်ဆိုင်နေရတာလေဟုတ်တော့ဘာအောက်ချင်ခဏခဏတေးတာလဲဒါရက်ကွက်အောက်ချိုးရင်မူတွေပဲပေါ့နော်အဲ့ဒီကြောင့်တချို့ကြောင့်အခုပြန်ဝင်လာတဖြည်းဖြည်းနဲ့တိလိုက်ပေါ့နော်ဒါမျိုးနဲ့အဆင့်တွေကနေမှဒါဟိုထွေအုံယုံတို့ဘာလို့ဝင်လာလဲဆိုတော့တကယ်တိတိတသားနဲ့နောက်တစ်ခါကျမ်းမာကြီးကျမ်းမာလေးဆိုရတဲ့ဒါစက်တက်ရဲ့ဓာတ်တိုင်ပဲပေါ့နော်ဒီကောင်နဲ့ကျမ်းမာကြီးကုသမှုတက်နဲ့ပတ်သက်တဲ့ကောင်တွေကကျမ်းမာကြီးကုသမှုမရှိဘူးခေဆိုရင်ဒါစစ်တပ်ကစိတ်တက်ပြပြမှုရှိမှာပဲဟုတ်တယ်ကျွန်တော်စစ်တပ်မှာပဲကြည့်လေတခုခုဖြစ်တယ်ဆိုရင်ဘာမီတုံနဲ့ပါရာစီတမော့လောက်ပဲကျွန်တော်တို့ပေးတာကျန်တဲ့ဥစ္စာတွေအပြင်းမှာပဲဟုတ်တယ်မလားဟုတ်တယ်အကျမကြီးကလည်းအဓိကကြားတယ်ဗောနော်အဲနောက်တစ်ခုကဟိုပါပညာရေးပညာရေးကလည်းဒါဆရာမတွေကိုတို့ဒါမဲစင်းကောက်ခိုင်းတာတို့ဘာတို့ဟုတ်တယ်မလားအခက်မသိရင်ဒီဆရာမတွေကလည်းအခုမှမိတ်ထလာတို့ဘာတို့ဆိုဝစိမ့်တုံးနဲ့ရိုက်ခိုင်းရတာလေဆင်းဒါအခုလူပြည်သူပဲရက်တီလာလို့ရှိရင်တို့လည်းဟုတ်တယ်အဲ့တို့ကတွေလွတ်သွားတာဟုတ်တယ်နော်အဓိကဆရာကြီးကျွန်တော်ကကြိုးစိုးတယ်ဟုတ်ကြိုးစိုးတယ်ဒါမျိုးအတိဝင်လာတာကောင်းတယ်ဗောနော်အဲဘာကြောင့်လဲဆိုတော့ခုနဆရာကြီးပြောလို့ပေါ့အောက်ခြေမှာသူတို့ပဲလိုက်လို့ပြရဟုတ်တယ်အဲ့တော့ကျတော့စစ်ကောင်စီရဲ့ခုနလိုညွှန်ကြားချက်တွေအားလုံးကိုအကောင့်ထဲပေါ်နေပေးနေတာကဒီဖွဲ့တွေကဟုတ်တယ်လက်ငင်းကောင်းတဲ့ပေါ်ပေးနေရလေလက်တွေပေါ့နော်ကောင်းတဲ့ပေါ်ပေးနေရအဲ့အဖွဲတွေကဒီဘက်ကိုကူးပြောင်းလာပြီဆိုရင်အပွားကောင်းနေတိုင်ပတ်ဟုတ်တယ်တိုင်ပတ်မှာပြီးရင်အခုလိုမျိုးဝင်သွားပြီဆိုတာနဲ့အစင်းနဲ့ထောင်းတော့မှာထောင်းပြီသိရမလားဟုတ်တယ်မင်းအောက်ကကောင်းမင်းမအုပ်ချုံနိုင်တော့ဘာဖြစ်ရညာဟဲ့အောင်မကောက်နဲ့မင်းကိုယ်တိုင်ဆင်းနေပါလေလာတော့မှာဘယ်ကောင်းမှမဆင်းရဘူးဟုတ်တယ်သိရမလားဆင်းရဘူးအဲ့တော့ဘလိုပဲဖြစ်အဲ့နေရာဒေသမှာရှိတဲ့အဖွဲတွေကဒါသူတို့လုပ်နေတဲ့အုပ်ချုပ်မှုရန်နေရာတွေပြတ်သွားပြီလို့ပြောလို့ရဟုတ်ပြတ်သွားပြီစစ်တပ်ကကောင်းနေမဟုတ်တော့လေအဲ့လုပ်ပေးနေတဲ့ဟာတွေအကုန်လုံးပြတ်သွားပြီအဲ့စစ်တပ်ရဲ့အုပ်ချုပ်မှုမရှိတော့သူ့ရဲ့ထိန်းချုပ်မှုအောက်ကလွတ်သွားပြီလို့ပြောရမှာပေါ့နော်ပြီးတော့ကျတော့ဒါဒီဥစ္စာ ICC ကြောင့်လည်းဖြစ်နေသလားဖြစ်နေတာနော်ဝရမ်းပြေးကြောင့်လည်းဖြစ်နေတာပါဝရမ်းပြေးဝရမ်းပြေးထုတ်လိုက်တော့ကျတော့အားတို့အဖေစေပြေတော့ခြေနေမကောင်းတော့ဘူးပေါ့နော်အဲ့ကြောင့်ငါတို့လည်းအချိန်မီဒီလိုမျိုးလုံးဝရမယ်ကူပြောင်းမှရမယ်ဆိုပြီးတော့တွက်လိုက်သလားပေါ့လေနော်အဲ့တော့တခြားနေရာဒေသတွေမှာလည်းအဲ့လိုမျိုးပုံစံမျိုးတွေထပ်ပြီးတော့မြင်ရလာနိုင်ခြင်းရှိတယ်ပေါ့လေနော်အဓိကတော့ကျွန်တော်ဘက်ကအလုံးစုံသောဖိအားတွေကိုသူတို့ခံစားနေရပြီးကဏ္ဍပေါင်းစုံကထိုးနှက်မှုတွေသူတို့ရင်ဆိုင်နေရပြီးအဲ့အဲ့ဟာတွေကိုသူတို့အချိန်ကြာကြာတောင်းခံနိုင်မှုဆိုတာဘလုံးမှဖြစ်နိုင်ဘူးအဲ့တော့အခုလိုမျိုးဒါကူပြောင်းလာတာမျိုးတွေကများလာလိမ့်မယ်ပေါ့နော်ဘာဖြစ်ကျွန်တော်ကကြိုးစိုးပါတယ်ကြိုးစိုးပါပဲအကယ်၍ပြောရရင်နောက်ကြတယ်ဟုတ်တယ်နောက်ကြတယ်ပေါ့နော်ဒီတက်ပို့စောစောသူတို့လာတင်တာပေါ့နော်အဲ့ဒါပေမဲ့လည်းနောက်ထပ်လူတွေလည်းလာဖို့ရှိတယ်အဲ့တော့ကျွန်တော်ကဖိတ်ခေါ်တယ်ကြိုးစိုးတယ်ဟုတ်တယ်။နောက်တဲ့အမြင်ကက်တာတစ်ခုရှိတယ်တဲ့။ရဲနှစ်ယောက်ပါတယ်ဟုတ်တယ်မလား။ဟုတ်တယ်ဟုတ်တယ်။ရဲနှစ်ယောက်ဗကူပြောင်းနေတဲ့ထဲမှာရဲမျိုးမရဲစကန်ရဲနှစ်ယောက်ပါ။ဟုတ်တယ်။လက်နဲ့မပါဘူး။ယူလာခဲ့စေချင်တာ။ဟုတ်တယ်ဟုတ်တယ်။မင်းတို့ပြန်သွားမယ့်လူတွေလား။ပြန်မှမသွားတော့လား။ဒါပေမဲ့လုံးဝအပီးတိုင်ဒီဘက်ရောက်လာပြီလေ။အားကြောင့်မင်းအဲ့ရနေပြီးရနိုင်များဟာအကုန်လုံးယူလာခဲ့ပြီ။ဘာဖြစ်လို့ဒီဘက်တွန်လိုင်းတက်ဖွဲ့ရဲ့အတွက်အကျိုးရှိစေတယ်။ဟုတ်တယ်။ပြီးတော့တခြားကျန်တဲ့သူတွေကိုလည်းသူတို့ကိုထပ်ပြီးဖိတ်ခေါ်စေချင်တယ်။သူတို့အချင်းချင်းထိစပ်ပြီးပြောစေချင်တယ်။ဟုတ်တယ်။ဟေးငါတို့ကတော့လစ်ပြီး
အဲလိုလဲဆိုတော့ဒါမလုပ်တဲ့အလုပ်တွေဖြစ်နေတယ်ပြီးတော့ငါတို့တွေတကယ်မြေပြင်မှာခံရတဲ့အခါဘယ်သူမှလာပြီးကူညီပေးဘူးအဲ့တော့ငါတို့ကိုယ်တိုင်လစ်ပြီးအဲ့တော့မင်းတို့လည်းလိုက်ချင်လိုက်လာခဲ့ဆိုတဲ့ပုံစံမျိုးနဲ့ဖိတ်ခေါ်တင်တယ်ဟုတ်တယ်နောက်တစ်ခါကျမ်းမာရေးဆိုလဲရှိတဲ့ဈေးတွေပါတယ်ယူခဲ့လိုက်ဒီဘက်မှာတော်လိုက်ရေးအတွက်တော့အသုံးဝင်နေဟုတ်တယ်ဟုတ်တယ်နောက်လာမယ့်အဖွဲ့တွေပေါ့နော်ဒါသတင်းစကားပွားလိုက်တယ်နောက်လာမယ့်အဖွဲ့တွေအဲ့လိုလာကြပါတော့ကြိုးစိုးပါလေဒါဒီဘက်ကနေပြီးတော့အဲမြောက်နိုင်လုံးလိုမျိုးကျွန်တော်ကဖိနှိပ်တာတွေဒါရက်ဆက်တာမျိုးတွေအနှိမ့်ကွတာမျိုးတွေဘယ်တော့မှလုံးမှာမဟုတ်ဘူးပေါ့နော်ဟုတ်တယ်ဒီလိုမျိုးဒါဝင်ရောက်လာတဲ့အတွက်ဒါပြည်သူချင်းချင်းပဲလीเนาะအဲကျွန်တော်ကကြိုးဆိုတယ်အဲတော့ဘယ်လိုပဲဖြစ်ဖြစ်မြောက်နိုင်ရဲ့တောက်တိုင်ဖြစ်နေတော့မနေကြနဲ့ပေါ့နော်နေရင်တော့ချင်းနေကောင်းမှာမဟုတ်ဘူးဝသိန်းဒုစာမြင်ပြီနောက်တစ်ခုကဒါဟိုစစ်ကောင်စီကခုနစစ်ဖြစ်နေတဲ့ရုရှားနိုင်ငံကိုအလုံးသမားလွတ်မယ်ကြီးပဲလုံနေတယ်တဲ့။ဒါကလည်းမြန်မာအစိမ်းမဖြစ်ဘူးလား။မဖြစ်ဘူးလား။စိတ်မှလည်းအလိုပဲပြောလာလာအိုလွတ်မယ်ပြောလိုက်တရုတ်လွတ်မယ်ပြောလိုက်အခုရုရှားလွတ်မယ်လှုပ်လာပြန်ပြီပေါ့နော်။အင်းအဲ့ဒါကလည်းအဲ့ဒါစစ်ကောင်စီရဲ့ချိုးလှက်ွက်တွေလို့လည်းကျွန်တော်ကတော့ယူဆတာပဲပေါ့နော်။ဘာလို့လဲဆိုတော့ဒီကာလအတော်အတွင်းမှာပေါ့နော်။ဒီအခုကာလအတော်အတွင်းမှာပဲပြည်ပောက်ထွက်မဲ့ဒါလူငယ်တွေပေါ့လေနော်လူငယ်တွေကိုသူအဓိကပြစ်မှတ်ထားပြီးလုပ်နေရမျိုးတွေတွေ့ရတယ်ဒီပါထွက်ခွာခွင့်ပိတ်တယ်လေစိတ်ကနေပြန်လွတ်တယ်လေရင်မော်တက်ခွင့်မပေးဘူးအဲပြီးရင်ဒါအကြောင်းပြချက်မျိုးစုံပြတယ်ပေါ့နော်အဓိကအလေပတ်သွားမဲ့လူကဘာဖြစ်လို့မိဘကိုကြောက်တဲ့ဓာတ်ပုံရှိရတာလဲတော့အဲဒီကမဖြစ်သင့်ဘူးလေနော်ကိုမိဘပဲကိုကြိုက်တဲ့အချိန်ကြောက်မှာမျိုးဆောက်ကြောင်းလားဟုတ်တော့မလားကြောက်တာဟုတ်တယ်လေဒါပေမဲ့လည်းအဲ့ဟာကြီးကိုလိုက်ပြီးတော့ချေလေတာမျိုးတွေဝင်ပါတာမျိုးတွေနဲ့ဘာမှမဆိုင်တဲ့ခေါင်းစဉ်တွေတက်ပြီးတော့သူတို့ရဲ့အခွင့်အရေးတွေကိုပိတ်ပင်နေတာရှိတယ်ဟုတ်တယ်အဖြစ်ပြီးတော့ကြဒီစစ်ကောင်စီနဲ့ပူးပေါင်းပြီးတော့အဲလှုပ်တဲ့ agency တွေစီကနေပြီးတော့သိရတာဆိုပြီးတော့ဒီသတင်းကထွက်လာတာပေါ့နော်အဲကြတော့ဟိုကျွန်တော်ထင်ပါတယ်အဲပြပကိုထွက်ခွာပြီးတော့တင်းချောင်မဲ့လူငယ်တွေလည်းများလာတယ်။အော်ဟုတ်။ဒါအခြေအနေမကောင်းဘူးလေနော်။နေရာတိုင်းမှာကဒီလိုမျိုးတွေဖြစ်နေတော့ရှောင်ဖို့တင်းဖို့အတွက်သွားတဲ့လူငယ်တွေများလာတော့ဒါမျိုးတွေမသွားစေချင်လို့တစ်ဖက်လက်နဲ့များဒါသိရမလား။ဒီလိုသွားမယ်ဆိုရင်တို့ဒီ agency နဲ့ငါတို့နေရာအလုပ်လုပ်ထားတာ။အဲဒီလူတွေစီကနေသွားမယ်ဆိုရင်တော့မင်းရုရှားပို့ခံရမယ်။တရုတ်ပို့ခံရမယ်။အဲ့လိုမျိုးနေရာတွေပို့ရင်ချင်းနေရာကောက်မှမကောက်ဘူး။အဲ့လေသူပို့မဲ့နေရာတွေကလာအိုတို့တရုတ်တို့ရရှာတို့ဒါပေမဲ့သူတို့သားသမီးတွေကခုနအင်္ဂလန်တို့ဘာတို့မှရောက်အောင်။အေးတင်ရ။အဲ့တော့ဒီလိုမျိုးသွားရင်ငါတို့တော့ဒုက္ခရောက်မှာပဲဆိုပြီးတော့တန့်သွားအောင်များလောက်တာလားပေါ့နော်။ဟုတ်တယ်ဟုတ်။အဲ့ဆိုတော့ပြည်ပကိုထွက်မဲ့လူငယ်တွေနေသွားအောင်။ဟုတ်တယ်။ပြည်တွင်းထဲမှာပဲသူတို့ပေါ်တာဆွဲတဲ့အချိန်မှာလူရှိအောင်။ငါမျိုးပုံစံမျိုးများလောက်တလားဆိုပြီးတော့လည်းတွေးမိရပါဘူးလေနော်။တခုလဲရှိရပါဘာတကောင်ပြောမရဘူးဘာတကောင်ယူနေရအောင်ယူနေရဆိုတော့ဆရာကသူကဟိုမှာဆစ်ဖြစ်နေတဲ့နိုင်ငံကိုဒီဆစ်ဖြစ်တဲ့နိုင်ငံပြီးရင်သူကလူသေးအောင်လူနေတဲ့ကောင်ဟုတ်ပါအဲ့လိုမျိုးလူနေလို့ပေါ်တာတွေဆွဲပြမလားတနတ်ထောက်ကြီးခေါ်လိုက်ဓာတ်ထောက်ကြီးခေါ်လိုက်ဒါမျိုးပုံစံမျိုးနဲ့သူကအသေးလဲလူစုနေရတဲ့အချိန်မှာသူကဒီကအလို့သမားတော့ဟိုပို့အောင်မယ်ဆိုဒီကောင်အုံတော့ပါမလားဘာမှမလဲတချမ်းပိန်လာတယ်ဟုတ်တယ်အဲအဲကြောင့်မလို့လေဒီလိုလုပ်တွေလုပ်နေတာပေါ့နော်အဲဒါဘာပဲဖြစ်ဖြစ်ဒါကျွန်တော်အဲဒီလိုမျိုးတွေထွက်လာပြီဆိုရင်ကျွန်တော်ကတော့အဓိကရည်စရာအနေနဲ့ပြောကြရဲလောင်စရာအနေနဲ့ပြောရဲအားရစရာအနေနဲ့ပြောရဲတစ်ဖက်မှာလည်းကျွန်တော်ကသတိထားစရာလေးတွေတော့ကျွန်တော်ကရှိရမယ်ဘာဖြစ်လို့လဲဆိုတော့ဒီကောင်ယူနေတာလှုပ်ရှားအကုန်လှုပ်တာအဲ့တော့ဘလိုပဲဖြစ်ဖြစ်ဒါကျွန်တော်ပြည်သူလူထုပေါ်မှာဒီဖိအားတွေကရောက်လာနိုင်တယ်ဒီကောင်တွေရဲ့ခုနလိုအနိုင်ကျင့်မှုတွေဖိနှိပ်မှုတွေချုပ်ချယ်မှုတွေပိတ်ပင်မှုတွေကအများကြီးပိုလာနိုင်တယ်ပေါ့နော်အဲ့ကြောင့်အဲ့ဥစ္စာတွေကိုသတိထားဖို့တော့အရေးကြီးတယ်ပေါ့နော်အဲ့နောက်ဆုံးတစ်ခုကဒါကျွန်တော်တခုတော့ lesson ကြရသွားရှိတယ် Rambo အဲကြောင်းတောင်မုံရွာမှာပေါ့နော်စစ်ကောင်စီတက်ဆွဲထားတဲ့ဒါရက်ွက်ရုံပေါ့နော်ကျွန်တော်ရဲဘော်တူကတခုတော့ဝင်ပြစ်သွားတာတခုတော့ဝင်ပြစ်သွားတာဘလောက်တောင်မှနာကြီးနေပြီလဲဆိုတတိယเนาะတော်တော်ဟောဖြစ်တာစစ်တကောက်ကောင်တော့အဲ့လိုမရှိဘူးဟုတ်တယ်ဒါအပိုးတွေလျှောက်ပြောတာကြာအဲ့လိုတခုတော့ကျွန်တော်လေတက်ထဲပြီးဝင်ပြီးတော့စီးပြစ်စေချင်တာကြာတားဦးတို့ရှမ်းတဲ့တို့လေနှစ်ယောက်သုံးယောက်လောက်နဲ့အဲ့တက်လုံးဟိုတက်ပတ်မွေပြီးရောတက်မွေနော်အဲတချို့ခါတွေကဖြစ်လာမှာပါဖြစ်လာမှာပါဘာလို့လဲဆိုတော့ကျွန်တော်ဒီနေဦးတော်လိုင်းအိမ်မှာမဖြစ်နိုင်ဘူးဆိုတော့ဘာမှမရှိဘူးဆရာဟုတ်တယ်အခုအကုန်ဖြစ်လာတာတွေကြီးပဲပေါ့နော်အရင်တော့ကဒါကျွန်တော်တို့အတွက်စိတ်ကူးတွေအိမ်မက်တွေဟုတ်ဟာအဲ့လိုမျိုးစစ်တပ်ကစစ်ကြောင်းတစ်ခုလုံးကိုတိုက်ဖို့ဆိုတာလွယ်ပါမလားလက်နက်ခဲရန်အပြည့်စုံနဲ့စစ်ကူရင်ကအပြည့်နဲ့လာတဲ့စစ်ရင်တန်းကြီးကိုဖျက်တိုက်ဖို့ဆိုတာဖြစ်ပါမလားဟုတ်တယ်အခုဖြစ်လာတယ်လေဟုတ်တယ်အမလေးပုံလိုက်လေးတွေပုံလိုက်လေးတွေတန်းစီတာเนาะစနစ်ကြတာစနစ်ကြတာအဲ့လိုမျိုးကဲနာတော့ညာညိထားတာနာညာညိပြီးတော့ဟုတ်တယ်အဓိကတော့ဒါကျွန်တော်တို့တော်လိုင်းကတကယ်ကိုအရှိန်ဟုန်ပြင်းပြင်းနဲ့ခြေတက်နေပါပြီပေါ့เนาะအဲ့ပြီးတော့နေရာတိုင်းမှာ
တယ်အဲကျွန်တော်ဒါသူရဲကောင်းနေအများကြီးရှိတယ်ပြီးရင်ဒီလိုမျိုးတော်လန်ပြည်သူတွေရထားတာအတွက်လည်းကျွန်တော်တော်လန်ရေးတပ်ဖွဲ့တွေအတွက်အားရှိစရာပဲပေါ့နော်အားလုံးကကိုတက်နိုင်တဲ့အပိုင်းနေကိုလုံးနိုင်တဲ့အပိုင်းနေမှာတတတအားနဲ့ပူပူပြီးတော့စူးစမ်းပြီးတော့လှုပ်လာကြတယ်ဘာဖြစ်လို့လဲဆိုတော့ဒီ3-4နှစ်ဆိုတဲ့ကာလကြီးကနေတဲ့ဟာတော့မဟုတ်ဘူးဟုတ်တယ်အဲ့လောက်အချိန်ကာလကြီးအတော်အတွင်းမှာစိတ်ရှိလက်ရှိနဲ့အာတုံခေါ်ဆိုင်နဲ့ဇွဲမလျှော့ဘဲနဲ့ဆက်ပြီးတော့ပါဝင်ပေးနေကြတဲ့ဒါကဏ္ဍတိတိယရောက်စီတာကျွန်တော်ကကျေးဇူးတင်နေတယ်ပေါ့နော်ဒါကြောင့်မလို့လေဒီတော်လင်းကြီးကတေချာပေါက်ကိုအောင်းကိုအောင်းမှာလို့ကျွန်တော်ပြောချင်တာပေါ့မှန်ပါတယ်